မိတ်ဆွေတို့ကတန်ွေတွေပြည့်နေတဲ့အခန်းတွေကိုရောက်နေရဲဆိုပါစို့ဒီအချိန်မှာမိသားလေးတစ်စားရှိနေရင်တော့အလွန်အင်တာနက်မှာပြန်ထန်လာတဲ့ပောက်ကွဲမှုတွေနဲ့အတူအခန်းရဲ့ပြတင်းပေါက်တွေကတော့အလျင်ကြီးကြီးထွက်အောင်မီးလောင်သွားမှာပါအင်အခန်းဆိုတာကတင်းနေသေးတယ်ဗျဒီတဲ့ပိုပြီးစကေးကြီးကြီးနဲ့မီးရှို့ကြတာပေါ့ဂျိုးတလုံးကိုမီးရှို့မယ်ဆိုရင်ဒီလိုလုပ်ချင်ရင်အကကြီးဆုံးကဆိုလာစန
ကဘလောက်ကြီးသလဲဆိုရင်ကဘာကျို339လုံးလောက်လေးပြီးသူ့ရဲ့အချင်းကကဘာ7လုံးစာရှိပါတယ်ဂျူပီတာကိုမီးရှို့ဖို့ဆိုရင်ပထမအုပ်စုံပေါ်လာမယ့်အခက်ခဲကအဲ့ဒီဂျိုစီကိုဘလို့ရောက်အောင်သွားမလဲဆိုတာပါပဲဂျူပီတာကိုသွားရင်ရပ်ပေါင်း650ကျမှာပါအာဂါဒရင်ပေါ်မှာအာဂါဒရင်မူးတွေအကြဆုံးနေဘူးတဲ့အချိန်က84ရက်ပဲရှိတာကြောင့်တော်တော်လေးကိုဒုက္ခများစေမယ့်ကိစ္စပါအာဂါဒရင်ပေါ်မှာရက်အကန့်အသတ်မရှိလဲနေလို့ရမယ်ကဘာပေါ်ကနေမိတ်ဆွေတို့အတွက်အပြင်းပြေစေဖို့လူဂျင်နာတွေလည်းတည်သွားလို့ရမယ်ဆိုရင်တော့ကဘာကနေဂျူပီတာကိုရောက်ဖို့အာဂါဒရင်ပေါ်မှာနှစ်နှစ်ကျော်နေရမှာပါမိတ်ဆွေတို့ဟာဒါကိုလက်ခံပြီးအာဂါဒခီးစဖြင့်ထွက်လာလိုက်မယ်ဆိုပါစို့ဂျူပီတာဂျိုစီကိုအေးအေးဆေးဆေးနဲ့ရောက်သွားနိုင်ဖို့အခြေအနေနည်းနေပါသေးတယ်။ဂျူပီတာဂျုံနဲ့မတ်စ်ဂျိုဂျာမှာဂျိုသိန်ကပတ်ရှိနေလို့ပါ။ဂျိုသိန်တွေကရေပူရအဖြစ် Los Angeles ကနေ Las Vegas ထိအကွာအဝေးလောက်ကြီးပါတယ်။ဒီထဲမှာအကြီးဆုံးကတော့ Sirius ဖြစ်ပြီး Alaska လောက်ကြီးတာကြောင့်ဂျိုပူလေးလို့တောင်ပြောလို့ရပါတယ်။တန်းငွေလုံးကြီးကိုမီးတုတ်ချင်နေပြီမလို့အာကာသယာဉ်ပေါ်ကနေခီးသွားမယ်နှစ်နှစ်ကျော်ကချောချောမွမွဖြစ်ပြီးဂျူပီတာဂျိုစီကိုရောက်လာကြပြီဆိုပါစို့ဂျူပီတာနဲ့နီလာလေးလေးမိတ်ဆွေတို့ခန္ဓာကိုယ်ကလေးလာလေးလေးဖြစ်လာမှာပါဘာလို့လဲဆိုတော့ဂျူပီတာပေါ်မှာလေတုဖိအားကကဘာတဲ့အစ၄သန်းကျော်ပုံများနေုံတင်မဟုတ်ပဲဓာတုကလည်းကြီးတာမလို့ညီဆွေအားကကဘာတဲ့၃ဆပုံအားကောင်းပါတယ်ဒါကြောင့်ဂျူပီတာဂျူပေါ်မှာမိတ်ဆွေတို့ရဲ့ခြေရာကတော့ချန်ထားခဲ့လို့မရဘူးပေါ့ဗျာပြောမဲ့သာပြောရတယ်တန်းငွေဂျိုကြီးဖြစ်နေတာမလို့ချီချလို့လည်းမရပါဘူးဂျူပီတာဂျိုပေါ်မှာဒီလိုဖိအားတွေဆွဲအားတွေကြောင့်ဟိုက်ဒရိုဂျင်တန်းငွေဟာကဘာပေါ်မှာလိုအငွေ့အခြေအနေနဲ့ရှိမနေတော့ပဲအငွေ့ထက်လောင်ကျွမ်းစာအစ20ပုအားကောင်းတဲ့တိတ်သေးသောအရေးအခြေအနေနဲ့ပဲရှိနေပါတယ်ပြီးတော့မိသိန်းတန်းငွေတွေလည်းရှိနေပါသေးတယ်ဒီလိုဖိအားဆွဲအားတွေအရင်များနေပြီးချီချစရာမြည်မရှိတော့ဘယ်လိုမီးတိုးရမလဲဆိုရင်စိတ်မပူပါနဲ့မိသိန်းတန်းငွေတွေကပေါ်တဲ့တန်းငွေတွေဖြစ်တာမလို့ဂျိုရဲ့အပေါ်မျက်နှာပြင်မှာရှိနေမှာပါ။ကဲဒါဆိုရင်ဂျူပီတာဂျိုရဲ့မျက်နှာပြင်နာလေးကိုအသာလေးဆင်းအချံစိုးကြီးဖြစ်တဲ့ဂျိုတစ်ခုလုံးကိုမိခင်ကြတာပေါ့။မိချစ်ဆန်လေးကိုထုတ်မိချစ်ချစ်လိုက်ပြီးပြီးတော့ဘာမှလည်းဖြစ်မသွားပါလား။စိတ်မပူပါနဲ့ထက်ဆန်းကြည့်ကြတာပေါ့။နှာခေါင်းမြောက်ထက်ချစ်မရဘူး။သုံးခေါင်းမြောက်ထက်ချစ်မရဘူး။မထူးပါဘူး။အိတ်ထဲမှာပါလာတဲ့ gas မိချစ်ကိုထုတ်မီးချစ်ပလိုက်တော့ဟာဘာမှလည်းမထူပါလားဂျူပီတာဂျိုပေါ်မှာဒီလောက်ထိမီးလောင်တဲ့တန်းငွေတွေကဟိုက်ဒရိုဂျင်ဂတ်ထပ်ပိုအားကောင်းတဲ့ဟိုက်ဒရိုဂျင်အရေးကြီးတောင်ရှိနေသေးတာကိုဂျိုတစ်ခုလုံးဘာလို့မီးမဆွဲရတာလဲဒါကိုကျွန်တော်ရှင်းပြချင်ပါတယ်နောက်တစ်ခုဆက်မပြောခင်မှာကျွန်တော်ရဲ့ channel လေးကို like နဲ့ subscribe လေးလုပ်သွားပြီးပို့တောင်းဆိုချင်ပါတယ်မိတ်ဆွေတို့ရဲ့ like နဲ့ comment တစ်ခုစီရကျွန်တော်အတွက်အားအင်အများကြီးဖြစ်စေပါမီးလောင်ဖို့အတွက်အဓိကအရာ၃ခုလိုအပ်ပါတယ်နံပါတ်1လောင်ကျွမ်းနိုင်တဲ့လောင်စာတစ်ခုခုနံပါတ်1မီးလောင်မှုစတင်တွန်းအားပေးတဲ့အရာဥမာမီးချစ်စမ်း gas မီးချစ်နံပါတ်3အောက်ဆီဂျင်ဟုတ်ပါတယ်မိတ်ဆွေတို့ကျွန်တော်တို့အသက်ရှင်နေတဲ့လေးလို့ခေါ်တဲ့အောက်ဆီဂျင်ပါဂျူပီတာဂျူပေါ်မှာလောင်စာတွေအလျံပဲရှိနေပြီးမီးရှို့ပေးမဲ့သူရှိနေတာတော့မီးမလောင်တာကအောက်ဆီဂျင်မရှိလို့ပဲဖြစ်ပါတယ်ဒီကိစ္စကိုသိပ္ပံပညာရှင်တွေကအလွယ်ကူဆုံးစမ်းသပ်မှုနဲ့သက်သေပြထားပါတယ်ဖျောင်းတိုင်ကိုမိညိထားပြီးအပေါ်ကနေဖန်ပလင်းတစ်ခုအုပ်လိုက်ရင်ဖျောင်းတိုင်ကခဏတော့ဆက်လောင်နေသေးပေမယ့်တိတ်မကြခင်မှာပဲမိငိမ့်သွားပါလိမ့်မယ်ဆက်လောင်ဖို့လောင်စာတွေကျန်နေသေးပေမယ့်အောက်ဆီဂျင်ကုန်သွားလို့ပဲဖြစ်ပါတယ်မိစေတို့ရဲ့မိစေတို့လည်းဟုတ်မဟုတ်အိမ်မှာစမ်းသပ်လုပ်ဆောင်နေပါတယ်ဘလို့ပဲဖြစ်ဖြစ်ဂျူပီတာဂျူကြီးတစ်ခုလုံးမီးလောင်ကိုလောင်ရမယ်ဆိုရင်တော့ကျွန်တော်တို့ကဘာပေါ်မှာသုံးနေတဲ့နျူကလ িয়ার ဓာတ်ဖောင်းဖိုတွေအကုန်လုံးကိုဂျူပီတာထဲပြစ်ချလိုက်ရမှာပါ။ဒါတော့မှရဖို့မတိကြသေးပါဘူး။2009ခုနှစ်လောက်ကဂျူပီတာဂျူပေါ်ကိုဘောလုံးကွင်း5ခုစာလောက်ရှိတဲ့ဂျိုသိန်းတစ်လုံးကျပူပါတယ်။
အဲ့ဒီတော့က TND 5 billion ပောက်ကွဲမှုတစ်ခုဖြစ်ခဲ့ပါတယ်ဒီမတော်တဆမှုဟာ Jupiter ပေါ်မှာ Facebook တမုတ်တရားလောက်ရှိတဲ့အမဲကွက်ကြီးကိုဖြစ်ပေါ်သွားစေခဲ့ပါတယ်ဒီတဲ့ပိုအားကောင်းတဲ့ပောက်ကွဲမှုလည်း1944ခုနှစ်မှာဖြစ်ပွားခဲ့ပါတယ်ဒီပောက်ကွဲမှုကြောင့် Jupiter ပေါ်မှာကဘာလောက်ကြီးတဲ့အမဲကွက်ကြီးပေါ်နေခဲ့ရတာပါဒါပေမဲ့လည်း Jupiter ဂျူတဲကအားကောင်းပြင်းထန်တဲ့မုန်တိုင်းနေနဲ့လေတွေကြောင့်ရဲတပ်အနည်းငယ်မှာပဲပုံမှန်အတိုင်းပြန်ဖြစ်သွားပါတယ်ဒါကြောင့်ပောက်ကွဲဖို့ဆိုရင်လအရွယ်စားလောက်ရှိတဲ့နျူကလ িয়ার ဒုံးကျည်ကို Jupiter ရဲ့အလဲအူတိုင်းကိုထိအောင်ပြင့်နိုင်မှနျူကလ িয়ার ပောက်ကွဲမှုနဲ့အတူ Jupiter ချိုကြီးလဲလောင်ကျွမ်းပောက်ကွဲသွားမှာပါဒီပောက်ကွဲမှုဟာ Supernova အသေးစားဖြစ်နေမှာပါဘာလို့လဲဆိုတော့ Jupiter ဆိုတဲ့တန်းငွေချိုကြီးဟာကျယ်ဖြစ်ခွင့်မရလိုက်တဲ့ Phase Star ဖြစ်နေလို့ပါ Jupiter ချိုကြီးကိုပောက်ကွဲပြီးမှအေးအေးဆေးဆေးပြန်လာမယ်လို့တော့စိတ်မကူးလည်နဲ့မေးစွေစူပါနိုဗာအသေးစားကနေဖြစ်လာမဲ့ဒက်ယောင်ကြီးတွေဟာကဘာရဲ့အိုဇွန်လောကိုတိုက်စားပြီးကဘာကဂျန်လွန်ယောင်ကြီးကိုမကာကွယ်နိုင်တော့တဲ့အပြင်ဂျန်လွန်ယောင်ကြီးကိုရှောင်ဖို့ညီအောင်ထဲပဲနေမယ်ဆိုတာမျိုးလဲလုံးလုံးမရပြန်ပါဘူး။ဘာလို့လဲဆိုတော့ဂျူပီတာနဲ့မတ်စ်ဂျူကြားမှာရှိတဲ့ဂျိုကဘတ်ကဂျိုသိန်းဂျူမွားတွေဟာကဘာဘောကိုမိုးရွာချသလိုရွာချလာပြီးကဘာကြီးပေါ်မှာပောက်ကွဲမှုတွေအများကြီးဖြစ်လာမှာမလို့ပါ။ဂျူပီတာဂျိုကြီးကိုမိရှုပ်ပြီးသွားရင်တော့အကာသတဲ့ဆက်သွားပြီးဆိုလာစစ်စတန်တဲ့ကအခြားဂျိုတွေကိုဆက်လိလာကြည့်ကြတာပေါ့ဂျူပီတာလိုမျိုးဓာတ်ငွေ့ဂျိုဆိုရင်စေတန်ယူရိနပ်နဲ့နံပရွန်းဂျိုတို့ပဲရှိပါတော့တယ်စေတန်ဂျိုမှာလဲအောက်ဆီဂျင်မရှိလို့ဂျူကဘတ်ကြီးရဲ့အလောက်ကိုသာကြည့်ပြီးပြန်လာကြတာပေါ့အောက်ဆီဂျင်ရှိတဲ့ဂျိုတလုံးကိုတော့ရှာဖွေတွေ့ရှိထားပါတယ်သူကတော့ GJ1132B ဖြစ်ပါတယ်ကဘာကနေအလင်းနဲ့39နှစ်ဝေးတဲ့ဂျိုဖြစ်ပြီးကဘာလိုအဆိုင်ခဲချူဖြစ်တာမလို့ပုံမှန်အတိုင်းရိုးရိုးရှင်းရှင်းပဲမြင်ဝေးလို့ရတာပေါ့ဗျာဒီနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကိုကျဉ်းနှံနဲ့သိကြလိမ့်မယ်လို့ထင်ပါတယ်ပုံမှန်အင်္ဂါနေ့စနေနေ့မှာတင်ဆက်ပေးနေတယ်တဲခေါ်ကစားနီးဟာအပိုင်း15မှာအဆုံးသတ်တော့မှာမလို့ဒီလိုမျိုး What if ဆိုတဲ့ series ရောလုပ်ပေးရမလားဗျကွန်မန့်မှာရေးပေးခဲ့နိုင်ပါတယ်အဆုံးထိကြည့်ရှုပေးတဲ့အတွက်ဒီဦးတယောက်ချင်းစီကိုအထူးကျေးဇူးတင်ရှိပါတယ်နောက်ဗီဒီယိုမှာပြန်တွေ့ကြတာပေါ့